အားလုံးပဲမင်္ဂလာပါဖူဒိုင်ယာရီမှာကြိုဆိုပါရစေဒီတစ်ခါတော့မစားရတာကြပြီဖြစ်တဲ့ငပြောဘူးတုပ်လေးကိုပြန်ပြီးလှုပ်စားဖြစ်တာလေးကိုပြန်ပြီးတော့တင်ပေးချင်ပါတယ်အရင်ဦးဆုံးကြက်သွန်အနီအဖြူကိုစီတက်မယ်ပေါ့နော်စီက3စွန်းလောက်တုံးတယ်ပြီးတဲ့အခါကျလို့ရှိရင်ကြက်သွန်အဖြူကိုဓားပြရိုက်ပြီးတော့မညက်တညက်လေးထောင်းထားတာလေးကိုစီတက်ပါတယ်အယောင်လေးလောက်အောင်လို့စနွေးအနေငယ်ထည့်ပါဒီလိုနေထားရရင်တော့ဆယ်ထားလိုက်ပါပြီးရင်အဲ့ဒီစီနဲ့ပဲကြက်သွန်နီပါပါလေးထားတာလေးကိုစီတက်ပါမယ်ကြက်သွန်နီကကြတော့အရန်ကြီးကြက်စရာမလိုပါဘူးပျော့ပျော့လေးပဲကြိုက်တဲ့အတွက်ကြောင့်90%ကြက်ပြီဆိုလို့ရှိရင်သူ့ကိုဆယ်ထားလိုက်ပါတယ်ပြီးတဲ့ခါကျလို့ရှိရင်ငရုတ်သီးအကျန်းဖတ်လေးကိုအနည်းငယ်စီတက်ပါတယ်ငရုတ်သီးအကျန်းဖတ်စီတက်နေတဲ့အချိန်မှာမီးကိုအရန်ကြီးမတင်ထားပါနဲ့စီပေါက်တက်လို့ငရုတ်သီးလှုပ်တော့ကတော့အများကြီးထည့်ပြီးကြော်ထားတယ်ဒါပေမဲ့အိမ်ကတယောက်ကငရုတ်သီးအရန်အဆက်မစားနိုင်တော့သူ့ကိုနည်းနည်းဖယ်ထားလိုက်ပါတယ်အဲ့ဒီအိုးထဲမှာပဲငပြောဘူးထည့်တုံးမယ်ပေါ့နော်ဒါကကြတော့အစင်သင့်ငပြောဘူးလေးပေါ့နော်ရေစင်အောင်ညှစ်ထားတာလေးကိုထည့်ပြီးတုပ်ပါမယ်ငပြောဘူးကကြတော့ဒါပြုတ်ပြီးသားဖြစ်နေတဲ့အတွက်ကြောင့်ငပြောဘူးကခါလေးခါတဲ့အတွက်ကြောင့်သူ့ကိုစားရဲအတမ်းမြသီးရဲထည့်ပြီးတော့15မိနစ်လောက်စိမ်ထားလိုက်တယ်ရေနဲ့စိမ်ထားလိုက်တယ်ပေါ့နော်ပြီးလို့ရှိရင်စိမ်ပြီးတော့သူ့ကိုအရေညှစ်ပြီးကြည့်လိုက်တော့ခါသေးရဆိုလို့ရှိရင်နောက်15မိနစ်လောက်စိမ်ပြီးတော့မှအခါပြုတ်သွားပြီဆိုတော့မှသူ့ကိုရေပြအောင်ညှစ်ပြီးတော့မှတုပ်ပါမယ်မပြောဘူးကမင်းကလေးတွေအတွက်လည်းကောင်းတယ်ကျန်းမာရေးအတွက်လည်းညညက်ပါတယ်ဒါကြက်သွန်အနီအစိမ့်ပေါ့နော်ပါပါလေးထားတာရဲ့ခုနကကြော်ထားတဲ့ကြက်သွန်အနီနဲ့ကြက်သွန်အဖြူထည့်မယ်စီချက်လေးတွေပြီးရင်ပဇွန်6အကောင်လေးတွေထည့်တယ်ပဇွန်6အမုံလေးထည့်ပါသေးတယ်ပြီးရင်တော့စားရတဲ့ချုံမုံရည်နည်းနည်းထည့်တယ်ပြီးရင်တံမြာသီးတစ်လုံးပေါ့နော်ထည့်ပါတယ်မိမိကြိုက်တဲ့လိုပေါ့နော်ထည့်လို့ရပါတယ်အချင်းကြိုက်တဲ့လူကကြတော့တစ်လုံးလောက်ထည့်ပေါ့နော်အချင်းမကြိုက်တဲ့လူကကြတော့တစ်လုံးကိုတစ်ဝက်လောက်ထည့်ပေါ့နော်ကိုချိန်ဆပြီးတော့ထည့်လို့ရပါတယ်အဲ့ဒါကြတော့လေပြီးရင်ငပိမီးဖုတ်လေးနည်းနည်းထည့်တယ်ဒါကကြတော့ငပိကိုမီးဖုတ်စီတာမီးပေါ်ကအဆင်မပြေတဲ့အတွက်ကြောင့်မိုက်ခရိုဝေ့နဲ့ပဲထည့်ပြီးတော့กินလိုက်တာပေါ့နော်အဲ့ဒါလေးကိုတံမြာသီးနည်းနည်းညှစ်ပြီးတော့အရေပျော်အောင်လို့နေလိုက်ပါလိုမျိုးလေးအရေပျော်သွားပြီဆိုလို့ရှိရင်သူ့ကိုနှံ့ဝအောင်မှွေလိုက်ပါတယ်ပြီးလို့ရှိရင်ငရုတ်သီးအကျဲမုံနည်းနည်းထည့်တယ်နှမ်းလိုလေးထည့်တယ်ဒါကကြတော့ကြက်သွန်အဖြူကြော်ပြီးသားလေးပေါ့နော်ဒါကကြက်သွန်အနီကြော်ပြီးသားကျွတ်လေးပေါ့နော်အဲ့လေးထည့်တယ်ပြီးလို့ရှိရင်နေလိုက်လို့ရှိရင်ရမ်းစားကောင်းတဲ့ငပြောဘူးတုပ်လေးရပါပြီအိမ်မှာလှုပ်စားကြည့်ပါအရန်ချင်ကန်ဆက်လေးနဲ့အရန်စားကောင်းပါတယ်ကျေးဇူးတင်ပါတယ်